ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော် Data Entertainment Channel ကနေအားလုံးကိုပြန်လည်ជួសជុលလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ online ဆန်းကိုမကြာခင်မှာစာချုပ်သစ်ကမ်းလှမ်းသွားမယ်ဆိုတဲ့ CEO Mr. Chatri ရဲ့အကြောင်းအရာနဲ့ Rainier Devotar ကိုအပြင်းထန်ဝေဖန်လိုက်တဲ့ CEO Mr. Chatri ရဲ့အကြောင်းအရာတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်online အဆန်းမှာကြာသေးခင်ကထုတ်တက်ခဲ့တဲ့တရုတ် fighter fan row နဲ့ပွဲက one championship နဲ့ online အဆန်းတို့အကြစာချုပ်အရနောက်ဆုံးပွဲဖြစ်ပါတယ် online brandon via နဲ့ပွဲမတိုက်ခင် one championship နဲ့စာချုပ်အရ10ပွဲချုပ်ထားခဲ့တာဖြစ်ပြီးသို့တော့ online 10ပွဲသာထုတ်တက်ရပြီး2ပွဲစာချုပ်ကျန်နေသေးပါတယ်ထို့ပေမဲ့စာချုပ်တက်တန်းက april လကမှကုန်ဆုံးသွားခဲ့တာပါ online အဆန်းက fan row နဲ့ပွဲမတိုက်မီဒီပွဲကသူ့အတွက် one championship စာချုပ်အရနောက်ဆုံးပွဲဖြစ်လို့အရေးကြီးတဲ့အကြောင်းပြောဆိုခဲ့ပါတယ်အဆိုပါပွဲမှာအောင်လာတရုတ် fighter fan လုံးကိုရှုံးနိမ့်သွားခဲ့ရင်အောင်လာကို promotion ဘက်ကစားချုပ်ကမ်းလှမ်းမှုရာဂိုင်းလို့နေပြီမဲ့အခုတော့အောင်လာက fan လုံးလိုလူငယ် fighter တယောက်ကိုဒုတိယအချိန်မှာပဲချုပ်ကွက်နဲ့အနိုင်ပြခဲ့လို့စားချုပ်သစ်ကမ်းလှမ်းမှုကထေချာသွားခဲ့ပါပြီအဆိုပါစားချုပ်သစ်ကမ်းလှမ်းမဲ့အကြောင်းကိုလည်း one championship CEO Mr. Chatri ကိုယ်တိုင်ကအခုလိုမျိုးအတည်ပြုသွားခဲ့ပါတယ်ကျွန်တော်ကအောင်လာကိုသဘောကျပါတယ်သူနဲ့လက်တွဲထားရတာကအင်မတန်ကိုကောင်းတော့ပါတယ်ဒါကြောင့်ကျွန်တော်တို့အဖွဲ့ကသူနဲ့စကားပြောဆွေးနွေးပြီးစာချုပ်တက်တဲ့တိုးနိုင်မှုဖွင့်ကုန်စူးစမ်းသွားမှာပါဆိုပြီး CEO Chatri ကပြောဆိုလာခဲ့တာဖြစ်ပါတယ်။ online ဆန်အနောက်ဆုံး3ပွဲစတိုက်အနိုင်ရထားတာကြောင့်စာချုပ်သစ်ကိစ္စအဆင်ပြေတာနဲ့ချန်ပီယံခပ်လူခွင့်ရဖို့လည်းရှိနေပါတယ်။ Okra Chatri ကလည်း American မှာ online ပရိသတ်တွေဘလောက်ရှိလဲဆိုတာ1590ပြိုင်ပွဲမှာသိသွားခဲ့ပါပြီ။ဒါကြောင့်တအားမပြောနိုင်ပေမဲ့တကယ်တမ်းပြစ်လာခဲ့ရင်တော့ Rainier Devotar နဲ့ online ဆန်တို့ရဲ့တတိယမြောက်မကြီးပွဲကိုAmerican နိုင်ငံမှာနောက်တစ်ကြိမ်ပွဲထည့်ပေးဖို့ရာဂိုင်းလုံးများပါတယ်။အောင်လာက3ပွဲဆက်တိုက်အနိုင်ရရှိပြီးစိတ်တက်တကြွနေချိန်မျိုးမှာ Middleweight Champion Rainier ကတော့2ပွဲဆက်ရှုံးနေပြီးစိတ်တက်ကြနေလို့စိတ်တက်ပိုင်းဆိုင်ရာမှာတာလွန်နေတဲ့ကချင်သားကြီးကတတိယမြောက်မချေဝဲဖြစ်လာခဲ့ရင်ဘယ်လောက်ထိလုံပြနိုင်မလဲဆိုတာစောင့်ကြည့်သွားကြရမှာပါ။ Rainier Devotar 1590ပြိုင်ပွဲမှာ American လူငယ် Grappler Tai Ryu Tolo နဲ့ရင်ဆိုင်ကစားခဲ့ရပြီးအမှတ်နဲ့အရေးနိုင်ခဲ့ရပါတယ်။ဒီပွဲမှာ Middleweight Champion အခန်းစစ်တက်တာကစားနိုင်နေတာပါ။တိုင်ရိုတိုလိုကပွဲဖြတ်ဖို့ကြိုးစားခဲ့သည့်တိုင်အောင် Rainier ကတော့အချုံးမခံရအောင်ပဲကစားနေရတာပါ။ဒါတောင်ပွဲပြီးမှ Netherlands Fighter ကြီးကဒီပွဲမှာသူမရှုံးဘူး။ပရီရလည်းပဲထွက်တင်လာလို့ One Championship ကိုသူ့ရဲ့ Instagram ကနေဝေဖန်ခဲ့ပါတယ်။ဒါတွေကို CEO Chatri ကမကျေနပ်ပဲ Rainier ကိုတဲပြန်ဖျဲလိုက်ပါတယ်။တိုင်ရိုတိုလိုနဲ့ Rainier Devotar တို့ပွဲကပွဲချိန်တွေအပြတ်မပြတ်နိုင်ခဲ့ကြပါဘူး။ကျွန်တော်က submission grappling ပွဲစဉ်တစ်ခုမှာပွဲသိမ်းမှုဥတီပြီးနှစ်ယောက်လုံးကကစားတာကိုပဲလူကျင်တာပါ။တယောက်တည်းမဟုတ်ဘဲနှစ်ယောက်လုံးကပွဲဖြတ်ဖို့ကြိုးစားကြတာကိုလူကျင်တာပါ။တယောက်ကကောင်တာပဲစောင့်ပြီးကစားနေတစ်ဖက်ကဘလောက်လှုပ်လို့ပွဲကမပြတ်နိုင်ပါဘူး။ကမ္ဘာအကောင်းဆုံး grappler တွေအတွက်တောင်ဒီလိုအရာတွေကခက်ခဲပါတယ်။ Rainier Devotar လို့ Jiu-Jitsu ကိုနားလေတဲ့ fighter က submission မခံရအောင်ပဲကစားနေတယ်တကယ်စိတ်ပြတ်စရာပါ။အယူအဆဆုံးပြောရရင်အဲ့ဒီအချက်ကိုကျွန်တော်ကတကယ်စိတ်ပြတ်မိတာပါဆိုပြီးပြောဆိုလာခဲ့တာဖြစ်ပါတယ်။အားလုံးကဒီပွဲမှာတိုင်ရိုတိုလိုကပဲအနိုင်ရလိုက်ရရှိရကိုလက်ခံခဲ့ကြပေမဲ့ Rainier Devotar ကတော့လုံးဝလက်မခံနိုင်ပဲဖြစ်နေပါတယ်။အခုဆိုရင် Middleweight Champion ကြီးဟာ Netherlands နိုင်ငံကသူ့ရဲ့ Combat Brother ချင်းကိုပြန်လည်ရောက်ရှိနေပြီးနောက်ပွဲတွေတဲ့အကောင်းဆုံးပြအောင်လေ့ကျင့်ပြင်ဆင်နေတာကိုတွေ့ရပါတယ်။ဒီကနေ့အတွက်တင်ဆက်မှုလေးကတော့ဒီလောက်ပါပဲ။ဒါမယ့်နေ့ဒီမှာလေး MMA လောကကနောက်ဆုံးရစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်ဖြစ်လို့ကျွန်တော်တို့ရဲ့ Channel ကို Subscribe လုပ်ရသည် Subscribe လုပ်သွားပြီးတော့တောင်းဆိုပြသည်ခင်ဗျာ။အားလုံးပဲတာပြေရှင်မဲကောင်းတဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နေကြပါစေ။